မင်္ဂလာပါခင်ဗျအခုဒီဗီဒီယိုမှာကျွန်တော်ရဲ့ဖုန်းမှာမတော်တဆပဲဖြစ်ဖြစ်အမားတို့ဖြစ်ဖြစ်ထောက်ဝဲကိုဖွင့်ထားမိလို့ရှိရင်ဘယ်လိုပိတ်ရလဲဆိုတာပြပြပေးသွားပါဗျကျွန်တော်အရင်ဆုံးစိတ်တန်းဝင်ပြီးတော့ဖတ်ရပြမယ်ဒီစင်တန်းSystem launcher. Clock. Double tap to activate. Double tap and hold to long press. ပြောတာကခုခုကိုရွေးဖို့ဆိုရင်ခုခုဝင်မယ်ဆိုရင်ကျွန်တော်ချက်နေအောင်နော် Play Store. Play Store. Play Store. 66 play points available. Double tap to activate. Home button. Home button. System launcher. Play Store. Double tap to activate. Double tap and hold to long press. ကျွန်တော်ကခုခုခံဝင်ရှိလို့ရှိရင်ချက်စတန်းနေအောင်နော်ဒီလိုနှစ်ဘေးကိုဆွဲနေလို့ရှိရင်ကျွန်တော်လက်နှစ်ချောင်းနဲ့နှစ်ဘေးဆွဲအောင်ပေါ့ Page 2, 15 apps. Page 2. Page 3, 17 apps. အဲ့လိုလက်နှစ်ချောင်းနဲ့ဆွဲရအောင်နှစ်ဘေးဆွဲ Page 2, 15 apps. ခုခုဝင်ချင်ဆိုရလက်နှစ်ချင်းနဲ့နေရမယ်အဲ့ဒါကိုကျွန်တော်တို့ကဆုပ်တယ်ကျွန်တော်ကပြပိတ်ဖို့နေရာဆာမလို့ဆိုရင်အလွယ်တကူပိတ်လို့ရတဲ့နေ့ကကျွန်တော်တို့ရဲ့ဖုန်းကအတန်တိုးတဲ့အကျဉ်းတစ်ခုလုံးတစ်လုံးဒီပြိုင်နေရအောင်နော်ဒီပြိုင်နဲ့30စက္ကန့်နေပြအောင်နော် Talk back off. ပြောင်းဒီအလုပ်ပဲရှင်းပြချင်ပါတယ်ဗျ